မင်္ဂလာပါခင်ဗျာဒီကနေ့မှာတော့ဇက်ရှူတောင်းရေးသားထားတဲ့တတိကရတုအမှုလို့အမည်ရတဲ့စုံတော်ဝတ္ထုတို့လေးကိုဖတ်ပြပေးချင်ပါတယ်ခင်ဗျာတတိကရတုအမှုအခါတစ်ပါး၌ကျွန်တော်ဤမိတ်ဆွေစုံတော်ဦးဆန်ရှာသည်၎င်း၏ဝါသနာအတိုင်းမှုခင်းနေပါသဖြင့်ပြင်းထိုင်မိုင်းသောအမှုအရာရှိနေသည်ဖြစ်ရာဒီနေ့တနိုင်မူကားကျွန်တော်သည်အဲ့ရမထလာ၍အိမ်ရှိခန်း၌ပြင်းပြသောမျက်နှာထနှင့်ထိုင်နေသောကိုဆန်ရှာကိုတွေ့မြင်ရလေသည်။ဘယ်နဲ့လဲဆရာကြီး။အမှုတခုလက်ခံထားပြီးမှတည်းကိုသိမ့်ပါအောင်လေဗျာ။ကျုပ်နဲ့ပေါင်လို့အပုံကြီးတုံနေပြီ။မှန်တယ်။အမှုတခုလက်ခံထားတယ်။အမှုမရှိလို့တလားနီးပါပြင်းနေခဲ့တာ။တခါဖြစ်တော့အမှုရပြန်ပြီဗျို။စိုးစမ်းပါအောင်ဗျာ။ဒီလိုဗျ။ပုဂိုလ်ဘုရားကလမ်းခွဲတော်တဲ့မြစ်ထလမ်းမှာရက်ကန်ဆိုတဲ့ဘုရားရှိတယ်။အဲ့ဒီရက်ကန်မှာနေတဲ့မြစ်ပိုင်ချင်းတထေကြီးဦးမင်းကျော်ဆိုတာရှိတယ်။အော်ကြားမှုတယ်ပြို့။ဟိုနယ်မှာလဲမီအပေါင်းဆုံးဆိုပါလား။ပေါ်ဆိုဘာပြောစရာရှိသလဲ။လဲမီဧကာပေါင်း3000ကျော်ရှိလို့ဟိုနယ်တွင်မကမြမတပြည်လုံးမှာသူ့လောက်လဲမီပေါ်တယ်လူရှိမယ်မထင်ဘူးဗျ။သူမိမမြေပိုင်ကတော့ဒေါ်နှင်းမြအကြောင်းခမသိကြပြီလား။တနတ်ထံရနဲ့တေးချာတယ်ဆိုတဲ့အကြောင်းတရင်စာမှာတော့ဖတ်မိပါရဲ့။သို့တော့အမှုအကြောင်းကိုတော့ကောင်းကောင်းမမှတ်မိဘူးဗျ။ကျုပ်လဲအဲ့ဒီအမှုဟာကျုပ်စီရောက်လိမ့်မယ်မထင်တာနဲ့ကောင်းကောင်းကြီးခီးမဆိုင်မိဘူးမထင်ဆိုဒီလိုဗျတေတော်မိမသည်သူတထိတ်ကတော်တယောက်ဖြစ်သည့်အတွက်ထုံမှုအကြောင်းကိုလူပြောများတော်လဲအမှုအသွာလွာကရှုပ်ရှုပ်ထွေထွေမရှိဘူးအင်မတန်ရှင်းလျံရှိလေတော့ကျုပ်တို့လိုလူမျိုးစုံတော့အဖို့တော့မလိုပေဘူးလို့ထင်မိပေတယ်အမှုကဒီလောက်ထင်ရှားနေတာဖြစ်လေတော့တစုံတရာထွထွချာနောက်ထပ်ပြီးမပေါပောက်ခဲ့လို့ရှိရင်တော့ကျုပ်အမှုတဲ့အတွက်ကျုပ်ဘာမှတတ်နိုင်မယ်မထင်ဘူးခမရောဘသူကငှလို့လဲ။ဩဟုတ်ပြီဒါပဲ။ခမရောမပြောရသေးပါကလား။ယော့ဟောဒီမှာဖတ်ကြည့်ဦး။ဟုပြော၍ဥဆန်ရှာသည်ကျွန်တော်အားစာရဆောင်ကိုလှမ်းပေးလျာအောက်ပါအတိုင်းဖတ်ရှုရလေသည်။ရက်ကန်ဒေါ်သနဲလာဆန်း23ရက်စာရေးအစီရင်ခံမှသည်ဥဆန်ရှာခမရ။ကျွန်တော်တွေ့ပြုသမျှသောမိမပေါင်းတို့တွင်ဖြူစင်ဆုံးသောစင်နှလုံးရှိသည့်မိမတစ်ယောက်သည်မဟုတ်မမှန်ပဲရာဇဝတ်ပြတ်တံခံရမည်ကိုကြည့်၍မနေနိုင်သဖြင့်ဆွေမျိုးမဟုတ်တော့လဲဝင်ရောက်ကယ်ဆယ်လိုခြင်းဖြစ်ပါသည်ကျွန်တော်၏မိမကိုတတ်မှုနှင့်ဖန်ထားသောဆရာမမကြီးရွှေသည်မြည်သည့်နည်းနဲ့မြကျွန်တော်၏မိမမနှင်းမြကိုတတ်သည်မဟုတ်နိုင်ပါဆရာမကြီးမကြီးရွှေသည်သူ၏အသက်ကိုမဆိုထားပြီးတန်ကြဖို့ကိုပင်မတတ်ရလောက်အောင်ပင်တိမ်မွေ့သောစင်နှလုံးရှိချောင်းကိုကျွန်တော်ကိုယ်တိုင်ခမားထံလာ၍အပြည့်ပြည့်ကိုစုံလင်စွာပြောပြပါမည်ဥဆန်ချသည်ရှုပ်ထွေးသောအမှုများ၌ရှင်းလင်းနိုင်သောအစွမ်းရှိသည်ဟုကျွန်တော်ကြားသိဘူးသည့်အတိုင်းမှန်ပါလင်ထိုအစွမ်းကိုဒီမှုတွင်အသုံးပြုစေလိုပါသည်ငွေကြေးမြင့်များပင်ကုန်ကြရန်ရှိသည်ဖြစ်စေအရေးမကြီးပါကျွန်တော်တောင်းဝန်ရှိပါစေထိုစာကိုဖတ်ပြီးနောက်ဥဆန်ချကဂိုင်းဦးမင်းကျော်မလာခင်ဒီအမှုအကြောင်းကိုအချင်းချုပ်ကလေးချုပ်ပြောပြမယ်နားထောင်ဦးမင်းကျော်ဟာချုပ်ခုတင်ပြောတဲ့အတိုင်းအလွန်တရာလေပေါ်တဲ့တထေကြီးတူဖြစ်တယ်။သူမိမဒေါ်နှင်းမြဆိုတာငယ်ရွယ်စဉ်ကရုပ်ဆင်းတဲ့တန်နဲ့ပြည့်စုံတဲ့မိမတယောက်ဖြစ်တော့လေ။ဦးမင်းကျော်ထက်၄၅ရှစ်နှစ်လောက်ကြီးတဲ့ဗျ။ဦးမင်းကျော်မှာသားတယောက်သမီးတယောက်ရှိတယ်။ဒီကလေးတွေကိုကျောင်းကိုမပို့ဘဲနဲ့မကြီးချွေဆိုတဲ့ဆရာမတယောက်ကိုငှားပြီးတော့အိမ်မှာစာသင်ပေးစီတဲ့။မကြီးချွေဆိုတဲ့ဆရာမကအင်မတန်နဲ့လှတဲ့။သူတို့အိမ်မှာအတူနေလဲဖြစ်တဲ့။တညာတနိုင်တော့ကိုးနိုင်ရဲ့အခြေလောက်မှာသူတို့အိမ်နဲ့တမိုင်လောက်ဝေးတဲ့တရားတစ်ခုမှာတတိကရောတော်နှင်းမြရဲ့အလောင်းကိုတွေ့ရတဲ့။နှစ်ဖူးပေါ်မှာချောလုံးပြူတနက်တညာတစ်ခုနဲ့တွေ့ရတဲ့ဗျ။အလောင်းနှီးပါမှာလဲတနက်မတွေ့ရရှာဘူးတဲ့။အလောင်းကိုလယ်သမားတယောက်တွေ့လေတော့ဦးမင်းကျော်ထံပြေးပြီးအကြောင်းကြားတဲ့။ဘယ်နဲ့လဲရှင်းရလား။ရှင်းပါရဲ့ဗျာ။သို့တော်လဲဘယ်နဲ့ကြောင့်ဆ iam ကိုဖမ်းတဲ့။ဖမ်းဆိုဒီလိုဗျ။ဆ iam ဘီရိုထဲမှာကြည်စံတစ်ချက်ပြက်ပြီးသားချော်လုံးပြူတနတ်တလည်းတွေ့ရတယ်ဗျထိုချော်လုံးပြူမှကြည်စံဟာလည်းအလောင်းရင်တစ်ဖူးမှရှိတဲ့တန်ရာနဲ့ကိုက်နေတဲ့ဘယ်နဲ့လဲထင်ရှားတယ်မော်လားဗျထိုပြင်တစ်ချက်ကလည်းတေလွန်သူဒေါ်နှမရဲ့လက်ထက်မှာဆ iam မတ်ကြီးရွှေကထိုအချိန်မှာထိုနေရာ၌တွေ့ဖို့ချင်းလိုက်တဲ့စာရဆောင်ကိုတွေ့ရတဲ့ဒီဟာကိုခမဘယ်နဲ့ထင်တယ်နောက်ဆုံးအချက်ကြီးတစ်ခုဟာရှိသေးတယ်ဦးမင်းကျော်ဆိုတဲ့လူဟာပတ်စံလေပေါ်လူကလည်းတော်တော်ချောတယ်ဗျ
ဒီတော့ကဆရာမချောချောနဲ့မရအူအူရှိတဲ့တတိချောတို့တွေ့ကြတဲ့အခါမှာသူဆရာမချောချောသည်တတိကတော်ဖြစ်လို့သောစိတ်မဖြစ်တတ်ဘူးလားဗျာဒီတော့ကဘိုးဆန်းဆန်းဆရာမဆိုရင်ဦးမင်းကျော်တနတ်ကိုတိတ်တိတ်ယူပြီးတတိကတော်ဟောင်းကိုဖြုတ်ဖို့မကြံစီတတ်လိမ့်ဘူးလားဗျာမှန်တယ်ကြံမယ်ဆိုလည်းကြံတော့ပါပဲတို့ပြင်လဲမကြီးရွှေသည်ဒုညထိုအချင်းလောက်ကဒုရဒသူယောက်ချောင်းသူကိုယ်တိုင်ကဝန်ခံတယ်ဒါဖြစ်ကိစ္စတုံးနေတာပေါ့ဗျာဟုတ်ကဲ့တုံးတော့ပါပဲသို့တော်လဲလှေကားကတက်လာတာဦးမင်းကျော်ခြေတန်းနဲ့တူရဲ့ခဆော့ဆော့ကြိုတင်ပြီးလာဟန်ရှိတယ်ကျွန်တော်တို့သည်ထံရမထား၍တကားကိုဖွင့်ပေးတော့အခါပိမ့်ပိမ့်ရှိရှိနဲ့ကြပြာကတိအမှုရာရှိသောလူတစ်ယောက်သည်အခန်းတွင်သို့ဝင်လာရာထိုသူသည်အခန်းတွင်သို့ဝင်ပြီးသည့်နောက်မှပင်လူမိသောကြီးကဲ့သို့ကြီးကလေးကြောင်ကလောင်ရှိနေလေသည်ထိုင်ပါဗျာဘာကိစ္စလဲကြားပြပြရှိလာကြည်ကလားတို့လူကကျွန်တော်ကမြေပိုင်တတိဦးမင်းကျော်ကိုစလေမောင်ညွန့်လူပါတဲ့ဗျာဦးမင်းကျော်ကလည်းအခုရောက်လာပါလိမ့်မယ်ပြောချင်တာလေးရှိလို့သူမရောက်ခင်ဥအောင်ပြေးလာခဲ့ပါတယ်ခင်ဗျာဘာများပြောချင်တာရှိလို့လဲကျွန်တော်တို့ဆရာမြေပိုင်တတိကြီးဦးမင်းကျော်ဟာအင်မတန်စိုးသွမ်းရုံမာတဲ့လူတစ်ယောက်ဖြစ်ပါတယ်ခင်ဗျာပြင်းထန်လာကြလားဆရာ။ကြာရှည်ပြောဖို့အချိန်မရှိလေတော့ပြင်းပြင်းထန်ထန်ပဲပြောပြစီဗျာဦးစံရှားထံကိုသူ့လာမယ်ဆိုတာသိလို့သူ့အရင်ဦးအောင်ပြေးလာပြီးသူ့အကြောင်းကိုပြောနေရပါတယ်ခင်ဗျာခင်ဗျားကဦးမင်းကျော်ကိုစလေဆိုမှန်ပါတယ်သို့တော်ထွက်စာတင်ပြီးပါပြီနောက်15ရက်ဆိုရင်ကျွန်ရင်းကလောရပါတော့မယ်အမတခက်ထံမောင်းမာတဲ့လူတယောက်ပါခင်ဗျာကျွန်တော်ဖြင့်ဒီလိုလူတွေလဲမတွေ့ဘူးပါဘူးကြားလဲမကြားဘူးပါဘူးနောင်ကိုလဲမတွေ့ချင်ပါဘူးခင်ဗျာလူတဲ့တန်းတဲ့နေရာမှာတော့ရရောပါလေရဲ့သူတဲ့တဲ့ဖရာပေါင်းသူစောက်တဲ့ကြောင်းပေါင်းသူပြုတဲ့ရှင်ပေါင်းသူခံတဲ့ယဟန်ပေါင်းမရင်မတွေ့နိုင်အောင်ပဲဗျာနို့ပြီမဲ့သူနဲ့ဆက်ဆံတဲ့လူအများပေါ်မှာတော့လွန်တရာမညာမတဂိယုဏနဲ့တဲ့လူတယောက်ပါပဲခင်ဗျာသူ့တန်းကိုအများဆုံးခံရတာကတော့သူမယာဒေါနှင်းမြပဲပဲဒေါနှင်းမြဟာဘယ်သူ့လက်ချက်နဲ့တေရှာတယ်ဆိုတာကျွန်တော်အမှန်မပြောတတ်ပြီဘူးမသိမိအတွင်းမှာဦးမင်းကျော်ကကြော်မကောင်းကြားမကောင်းအောင်နှိပ်စက်ခဲ့တာတော့အမှန်ပဲခမလူရှိမရှောင်သူရှိမရှောင်မန်လားမဲလားငေါလားငန်းလားကျိန်လားမောင်းလားလှုပ်တာရှိတော့ကျွန်တော်တို့တွေကတော့ဒီလိုသတိကြော်ဖြစ်ရလို့ဖြစ်ဘာရေးလဲလို့အချင်းချင်းပြောမိကြသေးတယ်စိုးပါအောင်ဗျဒီတော့ကကျွန်တော်တို့ကအစီကံများအားလုံးကဒေါနှင်းမြအောင်တနာပြီးသူ့ဘော်ဂိယုဏဖြစ်လေတော့ဦးမင်းကျော်မုန်းလီလီဖြစ်လေတာပေါ့ဗျာကျွန်တော်တို့ဆရာဦးမင်းကျော်ဟာပေါ့မှခက်ထန်သည့်အပြင်လူပါလူနဲ့တယောက်ဖြစ်တယ်ဗျဒီတော့သူပြောတိုင်းမယုံပဲချင့်ချင်ပြီးမှယုံဖို့အကြောင်းကိုသတိပေးခြင်းလို့လာခဲ့တာပါ gain ပြန်မအောင်ပဲခင်ဗျာမတော်လို့များမိနေရင်တော့ဒုက္ခပဲဟုတ်ရဲ့ပြောပြောဆိုဆိုနဲ့ထိုးသူသည်တိုက်ပေါ်မှဆင်းပြေလိမ့်ဦးဆန်ရှားသည်အတန်ငယ်စဉ်းစားစေကုနေပြီနောက်ဦးမင်းကျော်အိမ်သားတစုကဖြင့်ဦးမင်းကျော်ပေါ်မှာတဲပြီးကျင့်တတ်ကြရမရှိဘူးယခုလိုကြိုတင်ပြီးသတိပေးနေတာလဲကောင်းပါရဲ့သို့တော်သူရောက်လာတော့မှကျို့တို့ကိုယ်တိုင်အကက်ခတ်ရအောင်ပါပေါ့စက်တနားထိုးသည်နဲ့တပြိုင်နက်မြေပိုင်ရှင်တတိဦးမင်းကျော်သည်တိုက်ပေါ်သို့တက်လာလေရာကျွန်တော်မှထိုးသူ၏ရုပ်လက္ခဏာကိုကြည့်ရှုခြင်းအဖြစ်၎င်း၏ကိုယ်စလဲပြောသွားသည့်အတိုင်းလူများတို့၏ကြောက်ကြွန့်ကြသည့်အကြောင်းကိုရေးမိကြသည်သူတို့၏မျက်နာတစ်ချိန်တစ်ခါမြင်ရယူမျှနှင့်မောင်းမာခက်တန်ခြင်းအလိုရမဲ့ကြည်ကျဲမိမိလိုအပ်သောအရာကိုတနည်းနည်းဖြင့်မမေ့မလျော့ကြံစည်တတ်ခြင်းနည်းနည်းသောဉာဏ်မျှော်မြင်ရှိခြင်းစသောအချင်းရာတို့နှင့်ပြည့်စုံသည်ဖြစ်၍ညီသည့်နေရာ၌လောက်ကံသည်ဖြစ်စေအခြေကဲဖြစ်သို့မရောက်ရဘဲယနာချင်းရှိမည်လူတယောက်မဟုတ်ကြောင်းခံမနိုင်လေဦးမင်းကျော်တိုက်ပေါ်သို့တက်လာပြီးနောက်ပိုင်ပိုင်နိုင်နိုင်ရှိသောအမှုအရာနှင့်ကလထန်တလုံးကိုဆွဲယူကဦးဆန်ရှားနှင့်တိတ်ဆိုင်ကထိုင်ပြည်လင်တခုပြောထားပါစီဦးဆန်ရှားဒီမှုမှာငွေကုန်လို့အေးမကြည့်ပါဘူးကုန်ချင်တော့ကုန်ပါစီအမှန်တိုင်းပေါ်ပေါအောင်စုံထောက်ပေးနိုင်လင်တော့ပြေးတာပဲဆံမမကြီးရွှေလွတ်မြောက်အောင်စုံထောက်ပေးလို့ရှိရင်ခမည်းတော်တော့ကျွန်တော်ပေးပါမယ်ဗျာဘလောက်ပဲဆိုပါစီကျွန်တော်ပေးပါမယ်ကျွန်တော်ကမရှိနွမ်းပါတဲ့လူများရဲ့အမှုကိုအခမဲ့ဆောင်ရွက်၍တတ်နိုင်သူများ၏အမှု၌အ ਨੇ အများမရှိတသမတ်ထဲကျွန်တော်ယူပါတယ်။
哦，ခမငွေအေးမကြည့်တဲ့လူကိုငွေကိုဂရုမစိုက်ရင်နာမည်ကြည့်ဖို့တော့ဂရုစိုက်ဖို့ရှိတယ်။ဒီမှုမှာခမဆောင်ရွက်လို့အောင်မြင်ခဲ့လို့ရှိရင်မြန်မာပြည်တပြည်လုံးမှာခမနာမည်ထွက်သွားပါလိမ့်မယ်ဗျာ။ဂျေဇုတင်ပါတယ်ဦးမင်းကျော်။သို့တော့ကျွန်တော်ကကြော်စောခြင်းကိုဂရုစိုက်တဲ့လူတယောက်မဟုတ်ပါဘူး။အမှန်တမ်းပြောရင်တော့ကျွန်တော်သဘောမှာတော့လူမသိသူမသိတိတ်တဆိတ်လောက်ရခြင်းကိုပဲနှစ်သက်တဲ့လူဖြစ်ပါတယ်။သို့တော့အပေါ်ရီလျှောက်ပြောနေရတဲ့ချိန်မကုန်စေပဲဖြစ်ပုံပြက်ပုံကိုသာပြောပြချင်ပါတော့တယ်ခင်ဗျာ။အဖြစ်ပြက်ကတော့သတင်းစာထဲမှာပါတဲ့အတိုင်းပါပဲ။မရှင်းသေးတာရှိရင်လာမေးပါ။ကျွန်တော်သိချင်တာတစ်ခုရှိတယ်ဗျ။မေးပါတော့လေ။ဦးမင်းကျော်နဲ့ဆရာမမကြီးရွှေနဲ့ဟာဘယ်ကဲ့သို့အခြေအနေမှာရှိတယ်ဆိုတာကျွန်တော်သိလို့တယ်ဗျ။ဦးမင်းကျော်သည်စိတ်ဆိုးသောအမူအရာနဲ့ကလထိုင်မှရုတ်တရက်ထားပြီးအမျက်ကိုချုပ်တီး၍ဒီမေးခွန်းကိုခင်ဗျာမေးခွန်းရှိလို့မေးတာနဲ့တူတယ်။ကျွန်တော်ဒီလိုပဲသဘောရပါတယ်ခင်ဗျာ။ကျွန်တော်နဲ့ဆရာမမကြီးရွှေဟာမောင်ရင်နှမရင်ကဲ့သို့သဘောထားရုံမကကျွန်တော်သားသမီးများမျက်မှောက်မှာတပါကျွန်တော်တို့နှစ်ယောက်မှာဘယ်အခါမှမျက်နှချင်းဆိုင်ပြီးစကားမပြောဘူးပါဘူး။တွေ့ခါဥဆန်ရှားသည်ထိုင်ရမှထား၍ဒီကံမှာဦးမင်းကျော်ဟာကျွန်တော်ကအလုံများတဲ့လူတယောက်ဖြစ်တဲ့အတွက်လာတဲ့စကားတွေရှောက်ပြောဖို့အချိန်မရှိပါဘူး။တွေ့ခါဦးမင်းကျော်လည်းအမျက်ထွက်သောမျက်နှာထနဲ့ဦးစံချာကြီးကထာယာမှတဖန်ထလိုက်။ဘဲနဲ့ပြောလိုက်ထားတဲ့ဦးစံချာကြုံမှုကိုလက်မခံဘူးလို့ဆိုလို့သလား။ခမရောလက်မခံခြင်းဘူးလို့ဆိုလို့တယ်။ဘာကြောင့်လဲဗျ။ဘယ်လိုအကျံစီရှိလို့လဲ။ငွေပိုပြီးလိုချင်လို့လား။သို့မဟုတ်ကြောက်လို့လား။ဘာကြောင့်လို့ကြုတ်ပြီးခြင်းလဲ။သိခြင်းလဲပြောရတာပေါ့။ဒီမှုဟာငကူအားဖြင့်တော့ရှုပ်ထွေးနေရတဲ့အထင်မှာပြောတဲ့လူကဟုတ်တိုင်းမှန်ရာမပြောခဲ့လို့ရှိရင်ဘယ်တော့ရှင်းလို့နိုင်မှာလဲဗျခမရကြုတ်ကိုမူသားဆိုတယ်လို့ဆွဆွဲလိုက်တာပေါ့ကျွန်တော်ကယဉ်ကျေးတဲ့စကားနဲ့ပြောရမှာခမရကဓာတ်ရိုက်ပြောစီလို့ရင်ဒီအိဗယ်ကြားသွားတာပေါ့ဗျထိုစကားကိုကြားသည်နဲ့တပြိုင်နက်ဦးမင်းကျော်သည်အန်ကျိတ်ပြီးလေလက်သီးကိုစုပ်လျက်လက်ကိုမြှောက်လိုက်ရာဦးစံရှားကမူခအေးမူရနဲ့ယုံရဲကဖြင့်မိမိစေတံကိုလှမ်းယူလေသည်ဒီလိုဟာမျိုးတွေကမလုံဆန်းပါနဲ့ဦးမင်းကျော်ရာထမင်းစားပြီလို့ဝမ်းတောင့်နေရတဲ့အခါမှာလှဲ့လို့ချာချာမလုံဆန်းပြစင်နဲ့ထို့အခါဦးမင်းကျော်သည်တရိယာသည့်အနေဖြင့်အမျက်ကိုရုတ်တရက်ချုပ်တီး၍ဒါတော့ခမည်းသဘောပေါ့ဗျာခမည်းသဘောမကြိုက်လည်းကြုတ်မှုလက်မခံရုံရှိတာပေါ့ကြုတ်ကိုစန့်ကျင်ဘက်ပြူချင်းဟာခမည်းလွဲပြီဗျခမည်းလောက်မကတဲ့လူတွေကျုပ်နှိမ်ခဲ့တာဘယ်နှယောက်ရှိပြီလဲကျုပ်နဲ့စိုင်ပြိုင်ပြီးကျုပ်ထံကိုခံနိုင်တဲ့သူတယောက်မှမတွေ့သူခမရတတိထားလိုက်ပါဒီလိုပြောတော့လူတွေအပုံကြီးပေါ့ဗျာအင်းဗျာတို့ပြင်မဲ့ကျွန်တော်မှတော့ဒီလိုပါကဲသွားပြုံတော့ဦးမင်းကျော်ကြီးလောကကြီးမှာခမရမသိနားမလည်သေးတဲ့အရာတွေအပုံကြီးပါဗျာသွားအောင်တော့သွားအောင်တော့ဦးမင်းကျော်မှာဒေါသမှန်ပွားလျက်စူးစူးညံ့ညံ့နဲ့တိုက်ပေါ်မှဆင်းသွားလျက်ဦးစံရှားမှမူအေးအေးဆေးဆေးရှိသောအမှုရာနဲ့စည်းရံကိုတောက်ရှူလျက်ရှိသည်။ဘယ်နဲ့လဲကိုသိမ့်မ။ဘယ်လိုထင်မြင်ချက်ပေးစရာရှိသလဲ။ကျွန်တော်ထင်မြင်ချက်ကတော့သူ့ရုပ်လက္ခဏာကိုထောက်ချင်းအဖြစ်ဒီလိုလူဟာသူလိုချင်တဲ့အရာရှိမှဖြင့်မရတတ်သောဘာသောအဆက်ပဲကျုပ်လည်းဒီလိုပဲထင်နေဗျ။ဆရာမမကြီးရွှေနဲ့သူ့အဖြစ်ကိုခမရဘဲနဲ့တည်လေဒါကတော့ဖြန်းလုံးကိုသိမ့်မောင်တက်တက်ဖြန်းလုံးမသူစာရေးပုံဒီမှုမှာသူဂယူးဆိုင်ပုံတော့ကိုထောက်ချင်းအဖြစ်ဦးမင်းကျော်ဟာမရတော်နဲ့မြတ်တေဆုံးချင်းတဲ့ဆရာမမကြီးရွှေဖန်ခံရခြင်းအတွက်ကိုသာတာပြည့်ပူပန်ချောင်းကိုတီးရတယ်ဗျအခုလိုပူပန်ချင်းသည်ထိုသူနှစ်ဦးတို့ယင်းနည်းစွာဆက်သွယ်ခြင်းရှိတဲ့အတွက်ဖြစ်ရမယ်လို့ကျုပ်ကတွေးပြီးတက်အသေးချာတီးတဲ့အနေနဲ့ဖြန်းလိုက်တာဖြစ်တယ်သူပြန်လာကောင်းပါသေးရဲ့နော်ဧကံမုတ်ချပြန်လာရမယ်ဒီမို့ယခုလိုတပိုင်းတစနဲ့ဘယ်နည်းနဲ့မှသူပြင်မထားနိုင်ဘူးမုတ်ချပြန်လာရမယ်ဟောပြောစင်လှေကားတက်လာတဲ့ခြေတံမှတ်တယ်ဦးမင်းကျော်သည်အခန်းထွင်းသို့တဖန်ပြန်၍ဝင်လာရ၎င်း၏မျက်နှာထားမှာထွက်သွားစဉ်ခါကကဲ့သို့ရှူးရှူးရှာရှာမရှိတော့ပဲအမျက်ကိုမြို့သိထားဟန်ရှိသည်ဦးဆန်ရှာပြောစကားကိုတဖန်ကျွန်တော်စဉ်းစားကြည့်တော့ကျွန်တော်ကလမ်းမဟန်တူပါတယ်သို့တော်လေမကြီးရွှေနဲ့ကျွန်တော်နဲ့အဖြစ်ဖြစ်ဟာဒီမှုနဲ့ဘာမှမသက်ဆိုင်ဘူးလို့ကျွန်တော်ထင်ပါတယ်
ဆမ်မဆန်ဆုံးဖြတ်ဖို့ကကျွန်တော်လို့ဖြစ်ပါတယ်ဗျာရှိပါစီတော့ဗျာမေးလို့ရှိမှတော့ပြောရတော့တာပေါ့ကဲခမရသိကျင်တာသာမေးတော့မန်တဲ့အတိုင်းအလုံးစုံကျွန်တော်သိလို့တယ်ထို့ခါမှဦးမေကျော်သည်အိမ်တွေကြီးသောမျက်နှာထားမျိုးဖြင့်ပြင်၍အောက်ပါအတိုင်းပြောသည်မလွဲတာလို့သာပြောရတယ်ပြီးပြောဖို့ခက်တာမျိုးလားကဗျာတူတူရှုံးပြီးတော့ပြောရမယ်ဆိုရင်ဖြစ်ဒီလိုဗျကျွန်တော်နဲ့မန်နေမြနဲ့အကြောင်းပါကြတော့ကျွန်တော်ကအသက်25နှစ်သူကအပြိုကြီးအသက်35နှစ်ရှိပြီချောတာလှတာမတော့ပြောစရာမရှိပါဘူးကျွန်တော်မိမလို့ဟာရှားပါတယ်ဗျာဟိုတုန်းကတော့သူနဲ့ကျွန်တော်နဲ့အသက်10နှစ်กว่าတာဟာမထောင်းတာသေးဘူးဆိုတော့အရွယ်ပင်ရင့်တော်လည်းပဲအစင်းကဖုံးနေတဲ့အတွက်မတင်ရှားလာဘူးဆိုတော့ယခုတော့ကျွန်တော်က45နှစ်သူက55နှစ်ဆိုတော့အင်မတန်ကွာခြားပြီးတော့အသက်55နှစ်တမဟာတကယ်ဦးမင်းရေရော်ကြီးဖြစ်နေတာဟုတ်ဗျကျွန်တော်တို့ပေါင်းသင်းလာတာကြာကြတော့အနှစ်20ရှိပြီကျွန်တော်ကတော့မှန်တဲ့အတိုင်းပြောရမှာဖြင့်အမေဦးကြီးဖြစ်နေတာမြင်လေးသားနဲ့ဟိုတုန်းကလို့နှစ်နှစ်သက်သက်မရှိဘူးပေါ့ဗျာသူကတော့နှစ်ပေါင်း20ကြာတော့လေမြေတားမပြတ်တဲ့အပြင်ရှေးကထက်တောင်တိုးပြီးကျွန်တော်ဆွဲလက်နှစ်သက်နေသေးတယ်ဗျလူဆိုတော့မြို့ကကိုကမနှက်သက်ပဲကိုကိုတကူးတကအလွန်မင်းဆွဲလက်နှက်သက်နေတာကိုတွေ့ရပြီးဆိုမှဖြင့်အင်မတန်အနေခက်ပြီးအော်ဂလီဆန်တော့မလို့ဖြစ်တတ်တယ်ပဲဒါကြောင့်ကျွန်တော်အပေါ်မှာမြတ်တာစိတ်ယောပါစီတော့လို့သဘောထားပြီးသူ့ကိုမန်လိုက်မဲလိုက်ကျင်းလိုက်မောင်းလိုက်လောက်ရခြင်းဖြစ်ပါတယ်နှုတ်ပြီမဲ့ကျွန်တော်ကရဲဆက်လေးလေးသူကကျွန်တော်အပေါ်မှာမြတ်တာပူလေးရှိနေတယ်ထိုကဲ့သို့ရှိနေတဲ့အတော်တွေမှာပဲဆ iam မကြည့်ရှုကျွန်တော်ကလေးတယောက်အတွက်အိမ်မှာငားမိတယ်ဗျရောက်လာတဲ့ဆ iam ကလည်းအင်မတန်ချောလာတဲ့မိမတယောက်ဖြစ်လို့တော့ပုရုဇဉ်တို့သဘောအတိုင်းကျွန်တော်ကနှစ်သက်ဆုံးမမိပြီတယ်ဗျမကြီးရွှေကိုခမည်းမြင်ရရင်ကျွန်တော်နှစ်သက်တဲ့အတွက်အပြည့်မစိုးပေးဘူးလို့ကျွန်တော်ထင်ပါတယ်ဗျဟုတ်ကဲ့နှစ်သက်ရုံနှစ်သက်လို့တော့အပြည့်မစိုးလို့ပါဘူးဗျသို့တော်လည်းခမည်းကိုမိခိုပြီးနေရှာတဲ့မိန်းကလေးတယောက်ဖြစ်သည့်အတွက်ခမည်းကနှစ်သက်ဆုံးမဲ့အကြောင်းဖွင့်ရပြီပြောမယ်ဆိုရင်တော့အပြစ်ဆိုလို့ဖို့ရှိတယ်ဗျအပြစ်ဆိုခြင်းလဲဆိုတော့ကျွန်တော်ဖြင့်ပြောမိတယ်ဗျာဩဒီလိုလားမင်းငယ်ဖြစ်နေချစ်ကြနိုင်ခဲ့ရင်ငွေတောင်တင်ပါမယ်လို့ကျွန်တော်ကပြောမိတယ်ထွက်ခါဥဆန်ရှာကလောင်းပြောင်းလေတဲပြည့်ရေရောပါတော့ဗျာကျွန်တော်ပြောပြစီအောင်ဥဆန်ရှာခမ ्या စီကိုကျွန်တော်လာခြင်းဟာအမှုအတွက်ဆောင်ရွက်ပေးဖို့လာခြင်းဖြစ်ပါတယ်ခမ ्या ဩဝါဒကိုနားယူဖို့လာတာမဟုတ်ပါဘူးမှန်ပါတယ်မှန်ပါတယ်ကျွန်တော်ဒီမှုမှာဆောင်ရွက်ပေးလို့ရှိရင်ခမရအတွက်မဟုတ်ဆရာမလေးကိုတနာလာတဲ့ဖြင့်သာဆောင်ရွက်ပေးခြင်းဖြစ်ပါတယ်ခမရလိုပတ်စံပေါ်တဲ့လူတယောက်ဟာငါတို့ဘာပဲလို့လို့ငွေနဲ့ဖုံးရင်လုံရောလို့အောက်မေ့တယ်ဒီလိုလူမျိုးကိုကျွန်တော်ဘယ်တော့မှအားမပေးခြင်းဘူးဗျမှန်ပါတယ်ခမရပြောခဲ့တဲ့စကားသိလျပါတယ်သို့တော့ဒီကိစ္စမှာကျွန်တော်ကဘယ်လိုပင်ပြောတော့လဲမကြီးရွှေကကျွန်တော်အကြံစီကိုသဘောမတူဘူးကျွန်တော်ကပြောစီနဲ့တပြိုင်နက်မကြီးရွှေကအလုပ်ထဖို့စတင်ပါတယ်ဒါဖြင့်ဘာကြောင့်ထွက်မသွားတာလဲကျွန်တော်ကနောက်ကိုဒီအကြောင်းနဲ့ဆက်လင်းလို့ဘယ်တော့မှမပြောတော့ပါဘူးလို့ပြင်ရင်ပြီးထတာကြောင့်ဖြစ်ပါတယ်ဗျာကျွန်တော်ဟာသဘောခက်ထန်သူတယောက်ဖြစ်သည့်အတွက်လက်အောက်ငယ်သားများစီကံအတိုင်းတင်းတင်းကြပ်ကြပ်ပြုလုပ်သည့်အခါမှာသူဝင်ပြီးပြောလင်းသူတို့မှာတက်တာခွင့်ရတတ်ပါတယ်အဲ့ဒါကြောင့်သူရှိနေခဲ့လျင်လောက်ဆင်းရဲသားများမှာချမ်းသာခွင့်ရသွားသည်ကိုသူတွေ့တာကတကြောင်ထိုအကြောင်းနှစ်ချက်ကြောင့်အလုံးမမထွက်ဘဲဆက်လက်ပြီးနေထိုင်ခြင်းဖြစ်ပါတယ်ထိုတော့တွင်မှာမင်းမြတ်တည်ဆုံခြင်းဖြစ်တယ်ဒေါနေမြတ်တည်ဆုံပုံကြောင့်ဆက်လင်း၍ဘာများပြောဖို့ရှိသလဲဗျကျွန်တော်များနှင်းမြတ်ဟာမကြီးရွှေသည်ကျွန်တော်ဘုံမှာဩဇာရှိနေသည်ကိုမြင်၍မိမတို့ဓမ္မတာအင်မတန်မနာလိုခြင်းဖြစ်တာမှန်ပါတယ်ဒီတော့ကမကြီးရွှေကိုတော်ရမှာတွေးဖို့ချင်းပြီးဒီရင်ကထွက်မသွားအောင်ကျွန်တော်၆လုံးပြည့်နဲ့ချင်း600တွင်တနတ်ကိုတယောက်နဲ့တယောက်လူရင်တနမောင်းကြသွားလို့ချင်း600တဲ့လူကိုမှန်သွားတယ်လို့ကျွန်တော်တွေးမိပါတယ်ကျွန်တော်လည်းဒီလိုပဲတွေးမိပါရဲ့ဗျတိုးတော့မကြီးရွှေကိုယ်တိုင်ကဒီလိုမဟုတ်ဘူးလို့ပြောနေတယ်ပြောပေမဲ့နောက်ဆုံးစကားမဟုတ်သေးဘူးလေတနတ်ကိုကြောင်ကတန်းယူသွားပြီးထားမိထားရသူ့ပြီးတော့တဲ့ဝှက်ထားလိုက်ကြော့နောက်တနတ်ကိုတွေ့တော့မှ
သူ့ဘော်မှုပတ်မှာဆိုရတော့အရှင်းကွယ်တာဖြစ်ခြင်းလဲဖြစ်နိုင်နေမဟုတ်ပေဘူးလားဟုတ်ကဲ့မကြည့်ရှိသဘောမသိတဲ့လူတော့ဒီလိုပဲတွေးစရာရှိပါတယ်ဗျာဒါလည်းမှန်တယ်ဗျာကဲဒီတော့မကြည့်ရွှေကိုကျွန်တော်တွေ့ကျင်သေးတယ်ဘယ်မှာထားသလဲဘကုန်းမှာထားသလားမှန်ပါတယ်ကဲဒါဖြင့်ဘကုန်းကိုကျွန်တော်တို့လိုက်ကြအောင်စို့ခမရသွားနေမှာဒီမြို့မှာကိစ္စလေးတခုရှိသေးလို့ကျွန်တော်နေပြရစီဗျာပြီးပြချင်းပဲကျွန်တော်လိုက်ခဲ့ပါမယ်၎င်းတော့ကျွန်တော်နဲ့ဦးဆန်ရှာတို့ဒီထုံနေစာပို့ရထားနဲ့ဘကုန်းမြို့သူလိုက်သွားကြသည်သို့ပါတော့လဲဆ iam မကြည့်ရွှေနဲ့ထုံနေတွေ့ရန်အမိန့်ခံမရပဲရှိနေရကကျွန်တော်တို့ဒီအမှုဖြစ်ပွားရာဖြစ်သောယကံဘုရားတို့ဆက်လက်၍လိုက်သွားသည်ယကံဘုရားတို့ဆောက်ရောက်သွားသောအခါထိုလူတတ်မှုအကြောင်းကိုစုံစမ်းခဲ့ပြီးသောဌာနကိုကိုမြဖေနှင့်တွေ့လျာကိုမြဖေသည်ဥဆန်ရှား၏ထောက်ခံချက်အတိုင်းအမှုဖြစ်ပွားရာနေရာကိုလိုက်၍ပြလေသည်လန်ခီနိုင်ဘယ်နဲ့လဲကိုမြဖေခမရသဘောကဘယ်နဲ့ရတယ်ကျွန်တော်သဘောဖြင့်ဆ iam မကြီးရွှေကတတ်တာမှန်ပေဗျတနက်ကတော့ဦးမေကျော်တနက်မှန်မင်းတော့အမှန်ပါပဲတဲ့ဆရာကိုမေကျော်ကပတ်စံအင်မတန်ပေါ်လေတော့အစိုးရစစ်စီခြေစဉ်ကငွေတွေတိတ်ထဲပြီးတနက်လန်စင်တွေယူချင်တာယူထားတာကိုဆရာခြေလုံးပြေကနှစ်လက်သုံးလက်တနက်ကြီးက3လေးလက်တကယ်အေးပါအေးမင်းကြီးအိမ်ကျနေတာပဲဆရာမကြီးရွှေဘီရိုထဲမှာတွေ့တဲ့တနက်ကလည်းသူ့တနက်ထဲကတက်လက်ပဲကျုပ်တို့မြန်မာလူမျိုးတွေကတနက်လိုင်းစင်တလောက်များများပေးသလားဗျာ။ဟိုတုန်းခါကတော့ငွေ900ချေးနိုင်ရင်တနက်လိုင်းစင်ရတာပေါ့ဆရာ။သူလိုငွေတသိန်းချေးတဲ့လူတော့လိုင်းစင်4-5ခုဘာခက်မလဲဆရာရဲ့။သူကဲ့သို့ပြောရင်ဆိုရင်ကျွန်တော်တို့ဒီချောင်းကိုဖြတ်ကျော်ထားသောတရားတစ်ခုသို့ဆက်ရောက်ကြလျာ။ဟောဒီနေရာကဒေါ်နင်းမြအလောင်တွေ့တဲ့နေရာပဲဆရာရဲ့။ဟိုကြောင့်တော့ဟာကျွန်တော်မှတ်ထားတဲ့ကြောက်တော့မယ်အမှုဖြစ်ပြီးပြီးချင်းခမရရောက်သလားရောက်ပါတယ်ဗျဘယ်သူကခေါ်ခိုင်းလဲကိုမင်းကျော်ကခေါ်ခိုင်းပါတယ်တနက်ဒံရကအနည်းကကပ်ပြစ်တဲ့ဒံရဆိုဟုတ်ပါတယ်ဆရာရန်ကုန်တောင်မှဆွဲသွားသေးတယ်ဘယ်နေရာမှာမှတ်တယ်လဲနဖူးမှာလက်ရဘက်ကဆရာဘယ်ပုံလဲနေတယ်လဲဗျပက်လက်လေးလဲနေတယ်ဆရာထွေးလုံးတက်ပုတ်တဲ့အခြေအနေလည်းမရှိဘူးလက်နဲ့လည်းမရှိဘူးလဝဲဘက်လက်အောက်မှာမကြီးရှည်ရေးထားတဲ့စားရဆောင်စုပ်ကင်ထားတာကိုတွေ့ရတယ်စုပ်ကင်ထားသလားစုပ်ကင်ထားလို့မှမနှဲကိုဖြည့်ယူရတယ်ဆရာအဲ့ဒါအရေးကြီးတယ်ပြို့တည်ပြီးမှသမားလာထည့်ထားသည်မဟုတ်မတည်မီကရှိနေကြောင်ထင်ရှားတယ်စားရဲမှာပါတာကည9နာရီမှာတရားဥသို့လာခဲ့မြည်မကြီးရွှေတဲ့မဟုတ်လားမှန်ပါတယ်ဗျာဒီဆောင်မကြီးရွှေကသူ့ရေးချောင်းဝင်ခန့်သလားဝင်ခန့်ပါတယ်ဒီအကြောင်းဘယ်လိုသိတယ်လဲစစ်ရှင်ယုံကြတော့မှထုချိမယ်လို့ပြောတယ်ဒီစာတွေ့ပုံကတော်တော်စဉ်းစားချက်တည်းလို့ခမမထင်ဘူးလားဗျာကျွန်တော်ဖြင့်အင်မတန်ရှင်းတယ်လို့ထင်တာပဲဆရာထို့အခါဦးဆန်ရှားကဥကောင်းကိုယမ်းလေဒီစာကိုနေမှာရပြီးရင်တော့ချိန်တဲ့နေရာကိုလာတဲ့အခါမှာဒီစာကိုယူလာဖို့လိုသေးသလားဗျာဒါတော့သူယူထားတာကိုဆရာရဲ့နေစမ်းပါအောင်ဗျာစေးတစုံတော့ကျုပ်တော့ဖေးရစီဦးဦးဆန်ရှားသည်စေးတံကိုစေးဖြည့်ပြီးပြင်းလင်တရားလျံပေါ်တွင်ထား၍ရှူဖွာရင်းအရက်လေးမျက်နှာကိုလှမ်းကာလှမ်းကာကြည့်မိလေသည်ထို့နောက်ထာယမရုတ်တရက်ထား၍အခြားဘက်လျံသို့ကူးသွားပြီးလင်ငုံရှိုးကာကြည့်ပြီးမှဒီနေရာမှာပဲ့နေကလားဟုတ်ကဲ့ဆရာလက်စော်တဲ့ကလေးများဒုံနဲ့ရိုက်သွားသလားထင်ပါတယ်ကျွန်တော်ဒီအနည်းတို့ချင်းကပ်၍တေးချစွာကြည့်ရှုသောအခါတသားလျက်၌တခုသောနေရာတွင်ပိန်ဝင်လျက်ရှိနေသည်ကိုတွေ့မြင်ရသည်ဦးဆန်ရှားသည်လက်မကင်ထားသောဒုံနဲ့လျံကို3-4ချက်ရိုက်ကြည့်ရာရှိနေပြီးသောအရာကဲ့သို့နစ်စွာမထင်ကြောင်းတွေ့ရှိရသည်တော်တော်ပြင်းပြင်းထိမှန်တာနဲ့တူတယ်ပြီးတော့လည်းအထက်မှထိမှန်ခြင်းမဟုတ်အောက်မှထိမှန်ခြင်းဖြစ်တယ်ဒီနေရာကအလောင်းတွေ့ရတဲ့နေရာဆိုတော့15ပြီလောက်ဝေးပါတယ်ဆရာမှန်တယ်ဒါကြောင့်မို့ဒီအပက်ဟာယခုမို့နဲ့သက်ဆိုင်ခြင်းလဲသက်ဆိုင်မယ်မသက်ဆိုင်ခြင်းလဲနေမယ်ထွေးလုံးတက်ပုတ်တဲ့ခြေရာတော့မတွေ့ဘူးနော်ဒ
ညီကြီးကလည်းမားတယ်ဆရာ။ gain ရှိစီဦးမင်းကျော်ရင်ကိုခဏလိုက်သွားကြစို့။ကျွန်တော်တို့ဒီဦးမင်းကျော်ရင်နေရင်သူရောက်သွားကြတော့အခါရခင်ကတွေ့ပြီးတော့ဦးမင်းကျော်ကြီးကိုစလေမောင်ညွန့်လူနဲ့တွေ့၍၎င်းကဦးမင်းကျော်သည်လွန်တရာမောင်မာခက်ထန်သောလူတယောက်ဖြစ်ကြောင်းနှင့်ထက်လောင်း၍အဆက်ခံသည်။သူမရတော်နှင်းမြောက်ရိုက်လာပို့လာပြုဘူးသလားဗျ။ဒီလိုတော့လက်ထီလက်ရမပြုတ်ပါဘူးခမ ्या ။သို့တော့သူပြောတဲ့စကားတွေကရိုက်တယ်လို့မကနာကြည့်အောင်ပြောတတ်ပါလေ။၎င်းနောက်ဦးဆန်ရှားသည်ခြောက်လုံးမြို့တနတ်ကိုတောင်းယူ၍တေချာစွာကန်ကြီးပြည်လင်။တပံပေးအပ်ခဲ့၍ဘူတာသို့ပြန်လာကြသည်။လန်ခီ၌အမှုအသွားလာကြည့်လိုက်တော့ဖြင့်ဆရာမမကြီးရွှေကိုဆွဆွဲเสียအကြောင်းနဲ့များနေတယ်မှန်တယ်တချက်ထဲပဲကြုတ်မကြိုက်တာရှိတယ်ဘဲချစ်လဲဗျသူ့ဘီတော်ထဲမှာတနတ်တွေ့တယ်ဆိုတဲ့အကြောင်းဟာပဲဘဲနေလဲဗျဒီအတွက်ကြောင့်မကြီးရွှေဘုံမှာตาပြီးတော့ထင်เสียရှိတယ်မဟုတ်ဘူးလားဒီလိုမဟုတ်ဘူးကိုသိမော်လူတဦးတယောက်ကိုဆွဆွဲတော့မယ်ဆိုရင်ဆွဆွဲရန်အကြောင်းချက်တွေအားလုံးညီညွတ်ရင်နေရာမကျဘူးဗျကောင်းကောင်းမရှင်းပါအောင်ဗျာကောင်းပြီကြုတ်ပြောပြမယ်မိမတယောက်ဟာအခြားမိမတယောက်ကိုတတ်ဖို့တင်ကူးကြံစီပြီးခြောက်လုံးမြုပ်ကိုယူထားစားနေရေးပြီးတည်တည်ချာချာချင်းဟိုမိမလာတာကိုပြတ်သက်ယခုလိုတည်တည်ချာချာတင်ကူးစီစဉ်တဲ့နောက်မှာတနတ်ကိုနီးရချောင်းထဲကိုပြစ်မထားခဲ့ပဲသူ့နေရာသူပြန်ယူလာပြီးသူ့ဘီရိုထဲမှာဝှက်ထားတယ်ဆိုတာဟုတ်နိုင်ပါမလားဗျာခေယံကရန်နဲ့ထားမိထားရထားတာကိုဖြစ်နိုင်မှုလားဗျမဖြစ်နိုင်ဘူးကိုသိမ့်ပါတပ်ဖို့ရာကိုကြိုတင်ပြီးတော့စိတ်ကူးထားလို့ရှိလေခြေရဖြောက်ဖို့ကိုလည်းကြိုတင်ပြီးစိတ်ကူးထားရမယ်ဆရာမမကြီးရွှေကဒီခြောက်လုံးပြူရောက်နေတာကိုသူမသိရပါဘူးလို့ပြောတယ်သူစကားမှန်ခဲ့လို့ရှိရင်တယောက်ကမကြီးရွှေပေါ်မှာအမှုပတ်အောင်သူ့ဘီလိုတဲ့လာထည့်တယ်မဟုတ်ဘူးလားဒီလိုဆိုရင်ထားတော့သူဟာတက်တော့သူမဟုတ်ပေဘူးလားသို့တော့ပကိုးရောက်မှမကြီးရွှေနဲ့တွေ့ပြီးတည်တည်ချာချာဆုံးဖြတ်ကြဆိုလိမ့်ဗျာကျွန်တော်တို့ဒီပကိုးမျိုးသူဆက်ရောက်သွားတော့အခါအချုပ်ခံရတော့မကြီးရွှေနဲ့တွေ့ရန်အခွင့်ပန်ကြပြီနောက်၎င်း၏ရှိနေဥပါဝင်းနဲ့အတူအချုပ်ခံသူဝင်သွားကြလိမ့်သည်မကြီးရွှေမှာရုပ်ရှင်တရံစင်ဆက်ပြည့်စုံသည့်မိမတယောက်ဖြစ်ပြ၎င်း၏ထူးခြားသောအချက်တစ်ခုမှာ၎င်း၏မျက်နာကိုမြင်လိုက်ရသည်နှင့်တပြိုင်နက်နူးညံ့တိမ်မွေ့သောစိတ်တဘောရှိကြောင်းကောင်းစွာထင်ရှားပေသည်။ကဲဆရာမအမှုကတော့ဖြင့်တော်တော်ပဲရှုပ်နေတယ်။ဒီတော့ဆရာမကကျုပ်တို့ကိုဟုတ်တိုင်းမှန်ရာကုံစင်အောင်ပြောပြလိမ့်မှဒီမှုကိုခွင်းလွှတ်ကြအောင်ကျုပ်တို့ကဆောင်ရွက်ပေးနိုင်မှုရှိလိမ့်မယ်။မဟုတ်ဘူးလားကိုပါဝင်။မှတ်ပါတယ်ဗျ။မကြီးရွှေမအိမ်မို့၌ဇနောကြီးဦးဆန်ရှားကိုယ်တိုင်ဆောင်ရွက်မိအကြောင်းသိရှိသည်နှင့်တပြိုင်နက်အလွန်ညွန့်နှံအာရုံလျက်ရှိသောမျက်နှာထမှကြည်လင်ွှင်ပြသောမျက်နှာထသို့ပြောင်းလဲသွားပြီလေမိသည်များကိုဟုတ်မှန်သည့်အတိုင်းပြောပါတော့မည်ဟုဝန်ခံလေသည်မနှင်းမြနှင့်ဆရာမအချင်းတွေကိုပြောဆက်မအောင်ဒေါ်နှင်းမြကသူ့ယောက်ျားနဲ့ကျမကိုအထင်လွဲပြီးကျမကိုလွန်တရာမုန်းခဲ့ပါတယ်ကျမကဆင်းရဲသာလယ်သမားတက်တာခွင့်ရောက်အောင်တခါတလေဝင်ပြောလို့သူ့ယောက်ျားကနားထောင်ရင်တယောက်ကြပါမှာကျမဩဇာရောက်မလားဆိုပြီးကျမပေါ်မှာရန်ညွှတ်ပွဲလေးရှိပါတယ်ဒေါ်နှင်းမြတည်တဲ့နေ့ကဖြစ်ဖြစ်ကိုပြောဆက်မအောင်ဗျာသူနေ့ကကျမစာတင်တဲ့ဇပွဲမှာစာရဆောင်တွေ့ပါတယ်အဲ့ဒီစာမှာဒေါ်နှင်းမြတ်ကည9နာရီအချိန်မှာသူတရားကိုသူနဲ့တွေ့ရအောင်လာဖို့အကြောင်းလာမီမလာမီကိုပြန်စာရေး၍ဝင်းတကားမှာညှက်ထားဖို့အကြောင်းသူ့စာကိုဖတ်ပြီးပြီးချင်းစုပ်ပစ်ဖို့အကြောင်းစာကိုတွေ့ရပါတယ်ဘဲအတွက်ကြောင့်သူ့ဆောက်ဆုပ်ပြဖို့မှားတယ်လေဗျ။သူ့ယောက်ျားတွေ့သွားရင်သူ့ကိုချိန်မှဆိုးသည့်အတွက်ဖြစ်တယ်လို့ထင်ပါတယ်ဗျ။ဆရာမပြန်စာကိုတော့တင်ထားပါကလား။ဟုတ်ကဲ့သူ့လက်ထက်မှာပြန်စာတွေ့တယ်လို့ကြားရတော့အံ့ဩမိပါတယ်။ပြောပါဦး။ဒါနဲ့ဦးညကသူ့မှာတဲ့အတိုင်းကျမသွားလို့တရားရောက်တော့သူကစောင့်နေနေတယ်။တွေ့တွေ့ချင်းဘာမှမပြောပါနဲ့တော့အိမ်မှာတော့ကသူ့ယောက်ျားရှိမှုအောင်ထားသမျှကျမကိုပြောလိုက်ဆိုလိုက်ကျင်းလိုက်မောင်းလိုက်ဆေးရည်လိုက်ပေးစားလိုက်နဲ့ရုပ်ရုပ်မှမှမကြောင်းမနာတာတွေတရဇက်ရွေ့လေတော့ကျမမှာမကြောင်းဝန်တာနဲ့အနာကိုပေးပြီးအိမ်ပြန်ခဲ့ရပါတော့တယ်ညာ7နှစ်လောက်ကြတော့ဟိုနေရာမှာပဲအလောင်းတွေ့တယ်လို့ကြားရပြီးသွားကြည့်ပါတယ်ဆ ्याम မထွက်လာတော့အိမ်မှာဦးမင်းကျော်ရှိသလား
ရှိပါတယ်ပြန်လာတော့ကောရှိသလားရှိပါတယ်ဆ iamma ပြည်တို့ထဲမှာတွေ့တဲ့တနက်ကိုအရင်ကမြင်မှုသလားမမြင်ဘူးပါဦးတနက်ကိုဘယ်နေရာမှာတွေ့တယ်လဲအဝတ်တီထဲမှာတွေ့ပါတယ်ဒီနေရာကိုတနက်ရောက်နေတာဘလောက်ကြာပြီလို့မပြောနိုင်ဘူးလားမနေ့ကတီဗီတို့လာလို့အဝတ်ထဲတော့တနက်မတွေ့ပါဘူးဒါဖြင့်တရားရွက်ကဆ iamma ပေါ်မှာအမှုပတ်အောင်တမင်တကာလာထားတာပေါ့ဒါနဲ့တူပါတယ်ဒီမှုရှင်းလင်းမှုအတွက်ကဘာများပြောเสียအကျံသေးတယ်လဲဘာမှတွေးမရပါဘူးရှင်အလောင်းတွေးတဲ့တရားမှာတက်သားနည်းနည်းပြင့်နေတာတခုတွေးတယ်ဘယ်လိုကြောင့်ဆိုတော့ဆ iamma ပြောနိုင်သလားမပြောနိုင်ပါတွေ့ခါဥစံချသည်ဈေးတန်ကိုမီးညှိ၍တောက်ပြင်းနောက်မျက်မှောင်ကျုပ်ခါအတန်ကြာအောင်ငေးဆာ၍နေလျာကျွန်တော်နဲ့တကွာရှင်နေဥပါဝင်းနဲ့မကြီးရွှေတို့သည်၎င်း၏အကဲကိုခက်လျက်ရှိနေချသည်အတန်ငယ်ကြာလက်တော်ဥဆန်ချသည်ရုပ်တရက်အကြံပေါ်လာသည့်လက္ခဏာနှင့်ပေါင်ကိုပုတ်လျက်ထိုင်ရမှထပ်ပြီလေလာပြုကိုသိမသွားကြစို့ဘာများလဲကိုဆန်ချစိတ်ချနေပါဆရာမမရက်ဖန်ကကြတော့ဒီမှုကိုကြုတ်ရှင်းလင်းနိုင်ပါလိမ့်မယ်ဒီတည့်တော်သိခံပြီးဆောင်ရပေဦးတော့ဗျာဘူတာယုံတို့ရောက်တော့အခါဥဆန်ချသည်ရန်ကုန်လက်မှတ်မယူဘဲရက်ကန်လက်မှတ်နှစ်ဆောင်ကိုယူလာခဲ့သည်မိရထားသို့တက်မိကြတော့အခါဒုတိယရန်တရွဲလုံး၌ကျွန်တော်တို့နှစ်ယောက်သာလျင်ရှိခဲ့ရာဥဆန်ချသည်မိမိယူဆောင်ခဲ့သောခြောက်လုံးပြုသနတ်ကိုတကင်ကင်နှင့်ထုတ်၍ကြည့်လေသည်ထို့အခါကျွန်တော်သည်၎င်း၏အမှုအရာကိုနားမလည်နိုင်သည်ဖြစ်၍သနတ်ကိုဘာကြောင့်ဒီလောက်တောင်ထုတ်ထုတ်ကြည့်နေရလဲဗျာယခုသွားမယ်လမ်းကဘေးရန်တွေမြင်လို့လားမဟုတ်ပါဘူးဗျာဒီမှုမှာရှုပ်ထွေးကိုတနက်ကရှင်းလင်းနိုင်နေမယ်ခမရဟာနားမလဲပါဘူးဗျာခမရတနက်နဲ့ဒီမှုနဲ့ဘာဆိုင်တယ်လဲဗျာနားမလဲလေအသားနေလေအချိန်တန်တော့နဘိန်ကန်လိမ့်မယ်ဆိုတဲ့စကားပုံရှိတယ်မလားရက်ကန်ဘူတာတို့ဆက်ရောက်တော့အခါဥဆန်ချသည်ဂျူလီယာဆိုင်တဆိုင်တို့ဝင်း၍ဘန်ချီတို့တထုံးကိုဝယ်ပြေးလင်ဌာနအုပ်ကိုမြင့်ဖေကိုခေါ်၍အလောင်းတွေရာတထာတို့သွားကြလေသည်တရာတို့ရောက်တော့အခါဥဆန်ချသည်ဘန်ချီထုံးကိုဖြည့်၍တစ်ဖက်သောအစနှင့်၎င်း၏ခြောက်လုံးပြူတနတ်ကိုခြိပြီးလင်အခြားသောအစနှင့်ကြောက်ခဲကြီးတစ်လုံးကိုခြိလျာကျွန်တော်နှင့်ကိုမြင့်ဖေတို့မှနားမလည်နိုင်သဖြင့်အံဩစွာနှင့်ကြည်နေကြသည်၎င်းနောက်ဥဆန်ချသည်ကြိုးစီထားသောကြောက်တုံးကိုဓာလျံပေါ်မှကြော်ချ၍တနတ်ကိုကိုင်လျက်အလောင်းတွေသောနေရာသို့သွား၍ရက်နေရကြိုးသည်တောင်းလျက်ရှိသည်၎င်းနောက်ဥဆန်ချသည်တနက်ကိုဥကောင်းစီသို့မြောက်ပြီးနောက်ရုတ်တရက်လွတ်လိုက်ရာတရားတစ်ဖက်၌ရှိသောကြောက်တုံးသည်တနက်ထက်လေးသည်ဖြစ်သောကြောင့်တနက်သည်လက်မလွတ်သည့်နှင့်တပြိုင်နက်ကြောက်တုံးရှိရာသို့သွား၍တရားလျက်နှင့်ရိုက်ပြီးလေကြောက်တုံးရောတနက်ပါ၆ထက်သို့ကြာသွားလေသည်ဥဆန်ချသည်စိတ်အားကြီးစွာသောအမှုအရာနှင့်လင်းမြန်စွာပြေးသွား၍တနက်နှင့်လျက်ရမ်းမိသောနေရာကိုငုံ၍ကြည့်ပြီးနောက်ဝမ်းမြောက်လာသောအမှုရနှင့်ကျွန်တော်အားခေါ်ငေစေသည်ကျွန်တော်နှင့်ကိုမြဖေတို့သည်လည်းအနိတုချင်းကပ်ကြရာတွင်ယခင်ကတွေ့ရသောပဲ့ရအနီး၌၎င်းနှင့်ပုံတရံတူညီသောဒုတိယပဲ့ရကိုတွေ့မြင်ရသည်တို့အခါဥဆန်ချသည်အံဩစွာနှင့်ငေးကြည့်နေသောကျွန်တော်တို့နှစ်ယောက်အားကြည်ကြစမ်းပါအောင်ဗျာဒီထက်သေးချာရှင်းလင်းတဲ့အရာဘယ်မှရှိနိုင်အောင်မလဲဗျကျုပ်တနတ်ကဒီအမှုကိုကောင်းကောင်းကြီးရှင်းလင်းလိုက်ပြီကိုမြဖေကရွာသားတွေကိုခေါ်ပြီးတံတားအောက်က၆ထဲကိုရင်ငုံပြီးရှာစီလေကျုပ်တနတ်နဲ့ဒီပြင်တနတ်တလေရောကြောက်တလုံးစီနဲ့ချီလေရေထဲမှာတွေ့လိမ့်မယ်တော်တော်ညံသွားတယ်ဒုံနှင်းမြပြီပဲသူကသူပြက်တက်ပြီးမကြီးရွှေပေါ်မှုပတ်အောင်ညံစင်ထားလိုက်ပုံဘယ်လောက်နေရကြတယ်ဗျာကိုင်ကိုမြဖေခမည်းတော်နဲ့နှစ်လက်ကိုပြန်ရအောင်လူစုပြီးယူခိုင်းရစ်ပြီတော့ဗျကျို့တို့တော့ဒီကနေ့ဥမင်းကျော်အိမ်မှာအိပ်ပြီးမရက်ဖန်ကြမှာမကြီးရွှေလွတ်ဖို့အတွက်စီမံရအောင်မယ်တွညာ၌ဥဆန်ချသည်၎င်းအမှုချောင်းကိုအောက်ပါအတိုင်းရှင်းလင်းပြောပြသည်ဒီမှုမှာကျုပ်ချော်သွားတော့မယ်လို့နည်းနည်းလေးလိုတော့တယ်တရားလျက်မှာပဲ့နေတဲ့အရာကလေးကိုတွေ့ပြီလို့နှုတ်မုံဖြင့်မကြီးရွှေအတွက်ခက်ခက်ခက်ပဲလူများတဲခက်တယ်ဗျလူတယောက်ကိုအလွန်အလွန်မုန်းပြီးဆိုမှဖြင့်ထိုလူပျက်စီးအောင်ဟာ
ညံနေထွက်ပြီးလာရတဲ့ဗျဒေါနဲ့မြလွတ်ပုံကြည့်တော့ဗျဆံမမကြီးရွှေကိုအချက်တခွဲကျိုးနေတည်စီရအောင်ဘယ်လောက်ညံဆင်ပြီးတော့ထားလိုက်တလဲမကြီးချွေစီရဟိုနေရာမှာတွေ့ဖို့ချိန်စာရအောင်သူကစတင်ပြီးရေးသူစာကိုတော့စုပ်ပစ်ခိုင်းမကြီးချွေစာကိုတော့သူကယူခဲ့သူ့အကြခြောက်လုံးပြူတစ်လက်ကိုရန်တောင့်တစ်ခုရော့အောင်တစ်ချက်ပြတ်ပေါက်ပြီးမကြီးရွှေဘီယိုထဲမှာတိတ်တိတ်ဝှက်ထားချိန်တဲ့အချိန်မှာတရားကိုသွားမကြီးရွှေလာတဲ့အခါမှာသူ့စိတ်ထဲမှာရှိတာတွေကိုအာရပါရပြောမကြီးရွှေပြန်သွားလို့တနတ်တန်မကြားလောက်တဲ့နေရာရောက်တော့မှတနတ်ကိုကျုပ်လှုပ်တလို့မျိုးသူ့ကိုယ်သူပြတ်တက်တာ ਉਹ ဗျာတော်တော်ညံသွားတယ်မိမဗျာသူ့အကြံအောင်ဖို့ဟာနည်းနည်းလေးလူတော့တယ်။ကဲ။ဘာမှမရှင်းတာရှိသေးလဲ။လက်ဦးထုံးကတော့ချောင်းထဲမှာဘာကြောင့်မချတယ်လဲဗျာ။အင်း၊သူများရှင်းပြီတော့အကြံပေါ်တတ်တာမျိုးလားဗျာ။နောက်မှအကြံရတဲ့လူကိုဘယ်နဲ့ခေါ်တယ်လဲတဲ့။ရှိစီတော့ဗျာ။